ခုဘာနာနှစ်မှာပြည်ပကိုစံတင်ပို့မှုကနေအမေရိကန်ဒေါ်လာတန်း900ကျော်ရရှိဖို့မျှော်မှန်းထားတယ်လို့မြန်မာနိုင်ငံစံစားပါအသင်းချုပ်မှသိရပါတယ်။လက်ရှိမှာနိုင်ငံခြားငွေကြေးလဲလှယ်နှုန်းကဒေါ်လာကို1300ကျော်ရှိလာတာကြောင့်နိုင်ငံခြားကိုစံတင်ပို့သူတွေအတွက်တွက်ချေကြိုက်လာသလိုမြန်မာစံကိုတရုတ်နိုင်ငံနဲ့သရီးလင်ကနိုင်ငံကပါဝယ်ယူလာခဲ့တဲ့အတွက်ပြည်ပကိုစံတင်ပို့မှုနှုန်းတိုးတက်လာတယ်လို့မြန်မာနိုင်ငံစံစားပါအသင်းချုပ်ကသိရပါတယ်။ဒါကြောင့်အခုပိုင်းနှစ်မှာပြည်ပကိုစံတန်ချိန်15သိန်းတင်ပို့နိုင်ဖို့အတွက်မျှော်မှန်းထားပြီးနိုင်ငံခြားဝင်ငွေအမေရိကန်ဒေါ်လာတန်း900လောက်ရရှိဖို့ကိုလည်းမျှော်မှန်းထားတယ်လို့မြန်မာနိုင်ငံစံတဘာအသင်းချုပ်ရဲ့အတွင်းရေးမှူးဦးရဲမင်းအောင်ကအခုလိုပဲပြောပါတယ်။ပိုမိုတိုးတက်ပြီးတော့တင်ပို့နိုင်တာနံပါတ်1ကတော့တေချာတာတော့ပြည်တွင်းမှာခူလုံမှုနဲ့ပိုရှံမှုများနေတယ်။နောက်တစ်ခုကတော့ဟိုအရေးကြီးဆုံးကတော့ဒီငွေကြေးနဲ့ငွေကြေးဆိုင်ရာလဲလှယ်မှုနှုန်းပေါ့နော်ဒေါ်လာ exchange rate ပေါ့exchange rate က1300ကျော်ရှိနေတယ်ဆိုရင် exporter တွေတွက်ချေကြိုက်တဲ့အခါ exporter တွေကပို့ပြီးတော့တင်ပို့မှုကိုကြိုးစားပြီးတော့စောင့်ရတာလေနောက်ထူးခြားတာတော့ဒီသီးလင်ကနိုင်ငံနဲ့တရုတ်နိုင်ငံဝယ်ယူတဲ့အနေအထားအတွက်ကပို့ပြီးတော့ပါဝင်လာတယ်ပေါ့နော်ဒီဟာလေးကြောင့်ဒါဖြစ်ဖြစ်လာတယ်အရေးကြီးဆုံးပေါ့နော်အချက်တစ်ချက်တည်းပြောပါဆိုရင်တော့ exchange rate ပါပဲ exchange rate ကဒီခုနပြောတဲ့ export လုပ်ငန်းရှင်တွေအတွက်တွက်ချေကြိုက်နိုင်တဲ့ဆွဲဆောင်မှုတစ်ခုဖြစ်ခဲ့တယ်ပေါ့နော်ဒါကြောင့်မလို့တစ်ဖက်ကစဉ်းစားရမှာတော့ဒီခုနပြောတဲ့ export မှာတွက်ချေကြိုက်ပြီဆိုရင်တော့အဲ့ဒီ export အမေကနေပြီးတော့ငွေကိုပိုရှာနိုင်မယ်အဲ့တော့ဒီနှစ်ဆိုရင်လည်းဒါတေချာတယ် American Dollar တန်ပေါင်း900လောက်စံစဘာကနေပြီးတော့ရှာဖွေနိုင်တဲ့အနေအထားရှိတယ်အဲ့တော့မြန်မာနိုင်ငံစံစဘာအသင်းချုပ်ရဲ့ရည်ရွယ်ချက်ကတော့ဒီ2020မှာစံစဘာကနေပြီးတော့ American Dollar တန်1000ပေါ့နော် 1 billion US Dollar ရှာဖို့တော့ group ကစူးစမ်းပြီးတော့ဆောင်ရွက်သွားမယ်အခုနှစ်မှာစံတန်ချိန်6သိန်းကိုပင်လယ်ရေကြောင်းကနေတင်ပို့ထားသလိုနယ်စပ်ကတင်ပို့မှုတန်ချိန်9သိန်းတင်ပို့ထားပြီးပြီးခဲ့တဲ့နှစ်ကာလတူနိုင်ရှင်ရင်တန်ချိန်1000လောက်များနေတယ်လို့လည်းစီးပွားရေးနဲ့ကုသရေးဝန်ဝင်ကြီးဌာနမှသိရပါတယ်။ပြည်ပကိုစံတင်ပို့မှုအခြေအနေနဲ့ပတ်သက်ပြီးစီးပွားရေးနဲ့ကုသရေးဝန်ဝင်ကြီးဌာနရဲ့အမြဲတမ်းအတွင်းဝင်ဦးတွတ်အောင်မြင့်ကအခုလိုမျိုးပြောပါတယ်။ဒီစီစံတင်ပို့မှုအခြေအနေပြောမယ်ဆိုရင်ကျွန်တော်တို့မတ်လ3ရက်နေ့စီးရေးရဆိုရှင်တက်တက်5သန်းဖြစ်သွားတာကဒါကငါ၄ခုခုဆိုတော့ဒါတကယ်မှာငါးသန်းလို့ပြောလို့ရပါတယ်အလားတူကာလာတဲ့ဆိုင်တန်ချိန်1000လောက်ကျွန်တော်ပို့သွားပါတယ်အဲ့တော့နှစ်ကုန်ကတော့ပြန်ကြည့်မယ်ဆိုရင်တော့မနှစ်ကတဲ့ဆိုင်စံတင်ဖို့ကပို့သွားပါတယ်ရခိုင်နယ်တွေကပင်လယ်ရေကြောင်းကနေစတင်ပို့မှုကိုအစိုးရကသာတင်ပို့လေးရှိပေမဲ့2012ခုနှစ်နောက်ပိုင်းမှာနေဆက်ကနေတင်ပို့မှုကိုခွင့်ပြုလိုက်တာကြောင့်ပင်လယ်ရေကြောင်းကနေစတင်ပို့မှုတွေရော့ကျလာပါတယ်။အခုနှစ်မှာတော့မြန်မာနိုင်ငံစံစဘာအသင်းချုပ်နဲ့အခြားကုန်သည်လုပ်ငန်းရှင်တွေရဲ့တင်ပို့မှုကြောင့်ပင်လယ်ရေကြောင်းကနေစံတန်ချိန်6သိန်းလောက်ပြန်လည်တင်ပို့နိုင်ခဲ့တယ်လို့သိရပါတယ်။